အားလုံးပဲမင်္ဂလာပါကျွန်တော် YouTube channel ကနေပြန်လည်ပြီးတော့ကြိုဆိုပါရစေဒီနေ့ကျွန်တော်ပြပြသွားမယ် tutorial ဗီဒီယိုကတော့ကျွန်တော်ဒီ Photoshop ပေါ့နော် beginner တယောက်အနေနဲ့ပေါ့နော်ဒီbackground เนาะကျွန်တော် background ဘယ်လိုချိန်မလဲပေါ့နော် background ချိန်တဲ့နေရာမှာလည်းအမျိုးမျိုးရှိတယ်ပေါ့နော်ဒီလူတယောက်ရဲ့တက်ပုံရိုက်ပြီးတော့သူ့နောက်မှာရှိတဲ့ shooting background ကိုချိန်ကြရလားပေါ့နော်အဲ့လိုမျိုး background ပုံလေးတွေအများကြီးရှိရပေါ့နော်ကျွန်တော်သူရိုက်တဲ့အနေအထားပုံမူတည်ပြီးတော့အဲ့လိုမျိုး background လေးတွေအမျိုးမျိုးရှိရပေါ့နော်ဒီနေ့ကျွန်တော်ပြောသွားမယ်ဒီbackground ချိန်နေတာပေါ့နော်ဒီပြတင်းပေါက်မှန်ရဲ့အနောက်မှာရှိတဲ့ background ပေါ့နော်အဲ့လိုမျိုး background ဘယ်လိုချိန်မလဲဆိုတာဒီနေ့ဒီဗီဒီယိုမှာကျွန်တော်ပြောသွားမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော် Photoshop ကိုစပြီးဖွင့်လိုက်မယ်နော်ဟုတ်ပြီ Photoshop ထဲရောက်ပြီဆိုရင်ကျွန်တော်ဒီပုံကိုဖွင့်လိုက်အောင်မယ်ဟုတ်ပြီဖွင့်လိုက်လို့ဆိုရင်ဒီမှာပြတင်းပေါက်မှန်ရှိရဲမှန်ရဲ့အနောက်မှာဆိုရင်ကျွန်တော်ရှုခင်းလေးရှိရပေါ့နော်အဲ့ဒီရှုခင်းလေးကိုကျွန်တော်ဘယ်လိုချိန်မလဲပေါ့နော်ဒီရှုခင်းကျွန်တော်မကြိုက်ဘူးတခြားရှုခင်းပေါ့နော်အဲ့လိုမျိုးတစ်ခုခုပေါ့ကျွန်တော်ချိန်ရင်လည်းဆိုရင်ကျွန်တော်ဘယ်လိုချိန်မလဲဆိုတာဒီဗီဒီယိုကိုကျွန်တော်ပြပြသွားမှာဖြစ်ပါတယ်ဟုတ်ပြီဒီဗီဒီယိုကိုမစခင်မှာကျွန်တော် YouTube channel ကို subscribe မလုပ်ရသေးရင်ကျွန်တော် subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ပြီးနောက်တစ်ခုကခေါင်းလောင်းလေးနှိပ်ပေးပါလို့ကျွန်တော်ပြောချင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်နေ့စဉ်ကျွန်တော်ဗီဒီယိုအသစ်လေးတွေတင်သွားတာဖြစ်တဲ့အတွက်ကျွန်တော်ဒီအစီအမံပြည့်ကြည့်ရှုနိုင်အောင်ခေါင်းလောင်းလေးနှိပ်ပေးပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်ဒီ background ပေါ့နော်ကျွန်တော်ဘယ်လိုချိန်မလဲပေါ့နော်ကျွန်တော်အရင်ဆုံးဒီပေါက်နေတဲ့မှန်ရဲ့ပြတင်းပေါက်ပေါ့နော်အရင်ဆုံးselect ပေးရမှာပေါ့နော် select ပေးရမယ်ကျွန်တော် select ပေးဖို့အတွက်ကျွန်တော် rectangle marquee tool နဲ့လည်းကျွန်တော် selection ပေးလို့ရတယ်ဒါမှမဟုတ်ရင်ကျွန်တော်ဒီအောက်မှာရှိတဲ့ selection tool တစ်ခုခုနဲ့လည်းကျွန်တော် selection ပေးလို့ရပါဘူးเนาะကိုတန်နဲ့နီးနဲ့လည်းတုံလို့ရတယ်အခုကျွန်တော်ဘာနဲ့ပေးမလဲဆိုတော့ pen tool နဲ့ select လိုက်ပေးမှာပေါ့เนาะကျွန်တော် pen tool နဲ့ select လိုက်ပေးဖို့အတွက် pen tool ကိုတစ်ချက်ယူမယ်เนาะယူရဆိုရင်ကျွန်တော်ပေါက်နေတဲ့ man ကို pen tool နဲ့လိုက်ပြီးတော့select လိုက်ပေးပါပေါ့เนาะpen tool ရဲ့သဘောတရားကကျွန်တော်ဒီစာမှတ်နဲ့စုံမှတ်ကိုထိအောင်ပြန်ပြီးတော့ပြန်ထားပေးရမယ်ပြီးရင်နောက်တစ်ခါဆိုလဲအဲ့တိုင်းပဲပန်တူနဲ့တစ်ချက်လိုက်ထောက်ပါမယ်နော်ဟုတ်ပြီဒါပန်တူဆိုရင်ကျွန်တော်တို့တစ်ခုနဲ့တစ်ခုပြောင်းပြီးတော့ကျွန်တော် select ပေးတဲ့အချိန်ကျရင်ကျွန်တော် shift ကိုဖိစရာမလိုဘူးเนาะကျွန်တော်ဒီ marquee tool လို့ lasso tool လို့ဆိုရင်ကျွန်တော် shift ကိုဖိထားပေးရမယ်เนาะဟုတ်ပြီအဲ့ဆိုရင်ကျွန်တော်ပြရည် space bar ကိုဖိပြီးတော့ဒီမျိုး hand tool လေးကိုအသုံးပြုလို့ရတယ်เนาะselection လိုက်ပြီးတော့ပေးမယ်ကျွန်တော်ပေါက်နေတဲ့ပြတင်ပေါက်ရဲ့မှန်ပေါ့နော်အဲဆိုရင် selection ပေးပြပြီဆိုရင်ကျွန်တော်တို့သူ့ကို select ပေးပြပြီဆိုရင်သူ့ကို selection ပြန်ပေးရမယ်เนาะဒီမျိုးလိုက်ပြီးတော့select လိုက်ပေးတာပေါ့နော်ကျွန်တော် select လိုက်ပေးပြပြီဆိုရင်ကျွန်တော် selection ပြန်လုပ်ရမယ် selection ဆိုတာမေတုံနေတာပေါ့နော်ဒီ select ဒီမျိုးဒီညင်နေတာမဟုတ်သူကမေတုံနဲ့ဖြစ်နေတာကို selection လို့ခေါ်တာပေါ့နော်အဲ့လိုမျိုး select ကနေ selection ပြန်ပြောင်းဖို့အတွက်ကဒီ keyboard ပေါ်ကနေ shortcut key อ่ะပေါ့เนาะ shortcut key က control ပြီးတော့ enter ကိုတွန်းနေလိုက်เนาะအဲဆိုရင် selection ဝင်သွားလိမ့်မယ်မေတုံနဲ့ selection လို့ခေါ်တယ်ဟုတ်ပြီအဲဆိုရင်ကျွန်တော် selection ဝင်ပြပြီဆိုရင်ကျွန်တော်ဘာပြန်လုပ်မလဲဆိုတော့ဒီ layer ကိုပေါ့เนาะကျွန်တော် copy ပြန်ပြီးတော့ပွားပြရမယ်တနည်းအားဖြင့်သူကဟောပါเนาะဒီ layer ကို right click ထောက်ပြီးတော့ကျွန်တော်ဒီ duplicate နဲ့လည်းသုံးလို့ရပါเนาะ duplicate နဲ့မသုံးရင်လည်းကျွန်တော် keyboard ပေါ်ကနေ control ပြီးတော့ J နဲ့လည်းတွန်းနေလို့ရပါเนาะ control J နောက် control J တစ်ချက်နှိပ်မယ်ဆိုရင်ဒီကျွန်တော် selection ဝင်တဲ့နေရာပဲသူက layer တည်တံထွက်သွားလိမ့်မယ်เนาะဒီပေါက်နေတဲ့ပြင်ပေါက်မယ်เนาะ layer တည်တံထွက်သွားလိမ့်မယ်နောက်အဲ့လိုမျိုးရပြီဆိုရင်ကျွန်တော်ဘာပြန်လုပ်မလဲဆိုတော့ကျွန်တော်ချိန်ရင်လည်း background ပုံကိုပြန်ပြီးတော့ဖွင့်ထားပေးရမယ်။နောက်ကျွန်တော် file ထဲသွားပြီးတော့ open ထဲပြန်သွားမယ်နော်။ open ထဲကနေကျွန်တော်ရဲ့ချိန်ရင်တဲ့ background ပုံတစ်ပုံကိုဖွင့်လိုက်မယ်နော်။ဖွင့်ပြရဆိုရင်ကျွန်တော်ဒီပုံကိုဒီဘက် file ထဲကိုဆွဲထည့်ဖို့အတွက်ကျွန်တော် move to ကိုရွေးထားပေးရမယ် move to မရွေးချင်ဘူးဆိုရင်ကျွန်တော် keyboard ပေါ်ကနေ control လည်းဖိထားပေးရအောင် control ဖိပြီးတော့ကျွန်တော်သူ့ကိုဒီဘက် file ထဲကိုဆွဲထည့်လို့ရတယ်ဟုတ်ပြီအဲဆိုရင်ကျွန်တော်တို့ဒီပုံကနည်းနည်းလေးတော့ကြီးနေပေါ့နော်ကျွန်တော်တို့ဒီtransform လုပ်ဖို့အတွက် control D နောက် control D နဲ့ဖိပြီးတော့ကျွန်တော် shift alt ကိုဖိပြီးတော့ပုံကိုပြည့်တည်လို့ရတယ်ပြည့်ကြည့်လို့ရပါဘောနော်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်လိုချင်တဲ့အနေထားရောက်ပြီဆိုရင် enter တစ်ချက်ပြန်ခောက်ပေးရမယ် enter တစ်ချက်ခောက်ပေးရပြီဆိုရင်ကျွန်တော်ဒီရှုခင်းပေါ့နော်ကျွန်တော်ထားချင်တာကတော့ဒီမှန်ရဲ့အနောက်မှာထားချင်တာဖြစ်တဲ့အတွက်သူ့ကိုဘာပြန်လုပ်ရမလဲဆိုတော့ဒီ layer ပေါ့နော်အခုအသစ်တင်လာတဲ့ပုံရဲ့ layer ပုံမှာ
right click ထောက်ပြီးတော့အဲ့ဒီကနေ create clipping mask ရရှိရနော်ဒီ create clipping mask ကိုတစ်ချက်နှိပ်လိုက်အဲ့ဆိုရင်သူပြတင်ပေါင်းရဲ့အနောက်မှာဝင်သွားလိမ့်မယ်နော်အဲ့လိုမျိုးနေနဲ့လည်းသုံးလို့ရပါဘောနော်ဒါမဲ့ကျွန်တော် create clipping mask ကိုကျွန်တော်ပါလေးရပဲထောက်ရမှာလေဆိုတော့ကျွန်တော် change တဲ့ပုံရဲ့ layout ပဲထောက်ပြရမယ်ကျွန်တော်ခဏတုန်းက copy ပွားထားတဲ့ layout ကိုကျွန်တော် create clipping mask လုပ်ကြမလို့နော်သူကဒီ copy ပွားထားတဲ့ layout ကဒီအသိယူထားတဲ့ပုံရဲ့အောက်မှာပဲရှိနေရမယ်နော်ကျွန်တော်သူ့ပုံမှာရှိနေမယ်ဆိုရင်ကျွန်တော်ပုံကတော့ဒီမျိုးပုံစံကြီးဖြစ်နေလိမ့်မယ်နော်အားကြောင့်မို့သူကဒီအသိယူထားတဲ့ပုံရဲ့အောက်မှာပဲရှိနေရမယ်အားကြောင့်မို့ကိုဒီအသိလာတဲ့ပုံရဲ့အပေါ်မှာ right click ထောက်ပြီးတော့ကျွန်တော် create clipping mask ကိုတစ်ချက်နှိပ်လိုက်အဲဆိုရင်ကျွန်တော်လိုချင်တဲ့အနေအထားကိုနော် control ဖိပြီးတော့နေရာရှိလို့ရတယ်ဒါမှမဟုတ်မူတူကိုယူပြီးတော့ကျွန်တော်နေရာအပြောင်းရွှေ့လုပ်လို့ရတယ်နော် okay ဟုတ်ပြီနော်အဲဆိုရင်ဒါတော့ကျွန်တော်ဒီပြတင်ပေါင်းမယ်အနောက်မှာရှိတဲ့ background လေးတွေကိုကျွန်တော်change တာပေါ့နော် background change တာပေါ့နော်ဟုတ်ပြီအဲဆိုရင်ဒီနေ့ဒီလိုရတော့ဒီလောက်ပါပဲနားမလည်တာရှိရင်မရှင်းတာရှိရင်ကျွန်တော်ရဲ့ comment box မှာလာပြီးတော့မေးထားပြီးလို့ရပါဘူးเนาะအားလုံးကိုကျေးဇူးတင်ပါတယ်